တနင်္သာရီတိုင်းဒေသကြီးတဝဲနဲ့မွန်ပြည်နယ်မော်လမြိုင်မြို့တို့မှာမြန်မာ21ရက်နေ့အထိတကြံရီကစားပွဲကျင်းပပြုလုပ်ခဲ့ပါတယ်နန္ဒာရန်ဒီသားကြီးတဲ့ဝင်းမြို့မှာမြမရွေမဟာတကြံရေကစားကြတဲ့ရက်မှာတကြံအကြုံင်းဖြစ်တဲ့ April 13ရက်နေ့မှာတကြံအတက်နေဖြစ်တဲ့ April 16ရက်နေ့အထိ၄ရက်သာဖြစ်ပေမဲ့လည်းဒဝေဒီသားမှာရှေ့ရက်ခင်ကလေးကပင်တကြံအကြုံင်းမတန်ခင်၂ရက်အလိုမှစပြီး21ရက်နေ့အထိရေဘက်ကစားလေးရှိကြောင်းတကြံအကြုံင်းမတန်ခင်၂ရက်အားကလေးငယ်များရေဆော့ကစားတဲ့ကလေးတကြံအဖြစ်သတ်မှတ်ရေပတ်လေးရှိတာဖြစ်ပါတယ်။ယခုနှစ်တကြံကာလမှာဒဝေဒီသားမှာကလေးတကြံအဖြစ်ရေပတ်ဆော့ကစားခြင်းကို April 17ရက်နေ့ကစတင်ခဲ့တာဖြစ်ပါတယ်။အလားတူမွန်ပြည်နယ်မော်လမြိုင်မြို့မှာလည်းတကြံကာလရောက်ပြီဆိုရင်အခြားပြည်နယ်တိုင်းဒေသကြီးတွေနဲ့မတူဘဲ21ရက်နေ့မှာပါရေကစားကြတာဖြစ်ပါတယ်။21ရက်နေ့ရောက်ပြီဆိုပါကမော်လမြိုင်မြို့ကရိုးကိုးဘုရားထံကိုတွားရောက်လည်ပတ်ကြပြီးအဲဒီကအပြင်မြို့အတွင်းကိုလှည့်လည်ပြီးရေကစားကြတာဖြစ်ပါတယ်။